ကျင်းပလေးချိန်900ကျော်ရှိပြီးနေပေါင်း40သမာ5ဘီလီယံတက်တန်းရှိနေပြီဖြစ်တဲ့ဥက္ကာခဲတစ်ခုကိုတွေ့ရှိထားတယ်လို့နယ်သာလန်နိုင်ငံ၄သမြို့ရှိ ဥက္ကာခဲဟာပန်းချက်အတွင်းရှိရုံတစ်ခုရဲ့ခေါင်းမိုးပေါ်ကိုကြာခဲ့ပြီးလူတိကိုင်မှုမရှိဘူးလို့တော့သိရပါတယ်။သူတေသူတွေကဥက္ကာခဲဟာအင်္ဂါဂျိုပတ်လန်းနဲ့ကြာသာပရေးဂျိုပတ်လန်းညရှိဥက္ကာခဲရုံမှဖြစ်တယ်လို့လည်းယူဆထားပါတယ်။နောက်ပြီးဒီလောက်တက်တန်းရှင်းတဲ့ကြောက်တုံးမျိုးကဘာပေါ်မှာမတွေ့နိုင်ပဲဒီကြောက်တုံးကနေလွန်ခဲ့တဲ့နှစ်ပေါင်း၄သမာ၅ဘီလီယံကနေနေအဖွ
Tonglin at the Kaja Yaulata Pime, Mielu Lumatu Yabulu, Tiabare.